အမပြီကိုအရက်တိုက်မယ်ရဲဘော်တယောက်ကပြောတယ်တယောက်ယောက်နဲ့အရက်တောက်ရင်ရှင်ဖွင့်ရမယ်တဲ့အမပြီကြီးကိုသူအရက်တိုက်လိုက်မယ်အစုံမကောင်းလို့တော်ယုံလမ်းမလျှောက်တဲ့ရဲဘော်တွေလည်းမြို့ပတ်ပြီးနေတိုင်းတပိတ်မှောက်ခင်ရတယ်ကြီးသားနဲ့ဆိုရေတံမှုအဖုံမဖွင့်တတ်တဲ့ရဲဘော်မာလေးတွေလည်းတော်ထဲမှာဘယ်ညာအော်ပြီးလာတနက်ကြီးထန်းလိုက်နေအဲ့ဒီတော့အမပြည်ကြီးကိုအရက်တိုက်မယ်ငါရဲဘော်တွေငိုတော့ကလည်းအကုန်အရက်တိုက်ခဲ့ရတယ်သွေးမြေကြီးခါနေတဲ့ဟောဒီဗမာပြည်ကြီးကိုအရက်တိုက်ရမယ်ကြီးစားနဲ့ပြက်လာတဲ့ရဲဘော်တွေကိုလည်းအရက်တိုက်ရမယ်အင်ကိုတတိယနေတဲ့ရဲဘော်တွေကိုလည်းအရက်တိုက်ရမယ်အဆင်မပြေဘူးဆိုတာပတ်စံမရှိရတော့ကြုံမှုတဲ့ရဲဘော်တွေကြီးသားနဲ့အဆင်မပြေဘူးအိမ်နဲ့အဆင်မပြေဘူးကြာဆုံးသွားတဲ့ရဲဘော်တွေအတွက်အဆင်မပြေဘူးသူတို့အရက်တောက်ဖို့လိုအပ်တယ်မိတ်ဆွေတင့်မှာပတ်စံရှိရင်အရက်ရောင်းပါအမပြည်ကြီးကိုငါအရက်တိုက်ရမယ်ကိုမေး